အများထင်သလိုသဲဆုညင်အပေါ်မှာမနာလိုစိတ်မရှိဘူးဆိုတာကိုတတ်သိပြလာတဲ့အနီနီလင်းအိမ်ပရိသတ်ကြီးအလုံးမဲမင်္ဂလာပါရှင်ဘာမီစနောင်းကနေပြန်လဲကြိုဆိုလိုက်ပါတယ်အလားမလေးသဲဆုညင်ရဲ့ပြိုင်ပွဲကြီးနဲ့ပတ်သက်ပြီးတော့တနိုင်ငံလုံးကပရိသတ်တွေကအရန်ကိုရင်ခုန်စိတ်လှုပ်ရှားစွာနဲ့အားပေးနေကြကြပါတယ်မတူညီတဲ့အမြင်တွေနဲ့အတူအားပေးမှုတွေဝေဖန်မှုတွေကရှင်တွဲနေကြတာပါအလားမလေးသဲဆုညင်ရဲ့အသက်အရွယ်နဲ့မမလိုက်ဖက်အောင်စူးစမ်းမှုတွေနဲ့ထူးချွန်ထက်မြက်မှုတွေကိုအားလုံးကလေးစားနေကြကြပြီးတော့အားပေးနေကြကြပါတယ်ဒါပေမဲ့သူမကိုမနာလို့ဖြစ်နေတယ်ဆိုပြီးတော့အထင်ခံနေရတာကတော့စီနီယာအလားမယ်ဖြစ်တဲ့နီနီလင်းအိမ်ပဲဖြစ်ပါရင်နီနီလင်းအိမ်ကအလားမယ်လေးတဲဆွညင်အပေါ်မှာသူမတက်တာသွားမှကြောက်တဲ့မနာလို့စိတ်တွေနဲ့အတူအားပေးထောက်ခံမှုမရှိဘဲဘာတခုမှတင်ကြားပြသပေးတာတွေကိုမလုပ်ခဲ့တာကြောင့်အတော်လေးကိုမနာလို့စိတ်များနေရလို့ပရိသတ်တွေကဝေဖန်ခဲ့ကြတာပါနီနီလင်းအိမ်ရဲ့အပြုမှုတွေကလည်းအနှင်းငယ်တော့အထင်လွဲခြင်းစရာကောင်းနေခဲ့ပြီးတဲဆွညင်နဲ့ပတ်သက်ပြီးတော့ကုညီတာမျိုးမရှိခဲ့တာကြောင့်လည်းပို့ပြီးတော့တောင်မှဝေဖန်မှုမြင့်တက်ခဲ့ပါတယ်။ဒါပေမဲ့လည်းအခုလက်ရှိအချိန်မှဆိုရင်တော့အလားမယ်နီနီလင်းအိမ်ကအများအထင်နေကြသလိုမျိုးအလားမယ်လေတဲဆွညင်အပေါ်မှာမနာလိုစိတ်တွေထားပြီးတော့မကူညီခဲ့တာမျိုးလုံးဝမဟုတ်ကြောင်းသူမရဲ့လုံရက်လေးတွေနဲ့တကွတက်တည်ပြလာခဲ့ပါတယ်။အော်တိုဘာလာ22ရက်နေ့ညကရှင်ပြန်ခဲ့တဲ့ပွဲစဉ်ကြီးကလည်းတကယ်ကိုမှလူပြောများပြီးတော့အလားမယ်လေးတွေလည်းတက်ဆိုင်တဲ့စုကြီးတွေကိုရရှိခဲ့ပြီးအရန်ကိုရင်ခုန်စိတ်လှုပ်ရှားစရာကောင်းတဲ့ညတညဖြစ်ခဲ့ပါတယ်ကျမတို့မြန်မာနိုင်ငံရဲ့အလားမယ်လေးတဲဆွညင်ကလည်းပရိသတ်တွေကသဘောကျနေချိုက်စွာနဲ့အားပေးခဲ့တဲ့ Grand Fan Vote Award ကြီးကိုရရှိခဲ့ပြီးတော့နိုင်ငံတကာအလဲမှာမျက်နှာကောင်းတွေများစွာရရှိခဲ့ပါတယ်။ဂုဏ်ယူဝင်ကြွစွာနဲ့ရပ်တည်နေနိုင်ခဲ့တာလည်းဖြစ်ပါတယ်။အလားမယ်လေးတဲဆွညင်ကဒဏ္ဍာရီတွေကပြန်လဲရှင်သန်ပြီးတော့နိုးထလာတဲ့နဂါးတကောင်ရဲ့အသွင်အပြင်တွေနဲ့အတူရဲရဲတောက်နေတဲ့မီးတောင်ချော်ယီပူရီကြားရဲကအသွင်တံတန်မျိုးကိုဖန်တီးထားခဲ့တဲ့ဝစ်စုံနဲ့အရန်ကိုမှတောက်ပကြော်ရှင်းစွာလှပနေကြတာပါဒီလိုမျိုးစင်မြင့်ပေါ်မှာအစွမ်းကုန်လှပပွင့်လန်းနေတဲ့အလားမယ်လေးတဲဆွညင်ကုန်သူမရဲ့ဆီနီယာအလားမယ်ဖြစ်တဲ့နီနီလင်းအိမ်ကလည်းစင်အောက်ကနေဂုံယူဝင်ကြွားစွာနဲ့အားပေးကြည့်ရှုနေကြတာဖြစ်ပါတယ်အရင်ရက်တွေကအလားမယ်လေးတဲဆွညင်ကိုတွားရောက်အားပေးတာမျိုးမပြုတ်လုံနိုင်ခဲ့တာကသူမရဲ့များပြားလာတဲ့အလုပ်တွေကြောင့်ပဲဖြစ်ပါတယ်နောက်ဆုံးဖိုင်နယ်ပွဲစဉ်ကြီးနီးကပ်လာတာနဲ့အမျှသူမကိုယ်တိုင်ကလည်းစိတ်လှုပ်ရှားစွာနဲ့အခုလိုမျိုးထိုင်းနိုင်ငံကြီးတွားရောက်အားပေးခဲ့တာဖြစ်ပါတယ်သူမအနေနဲ့ကတခြားသောစာချုပ်စာတမ်းတွေနဲ့ချုပ်ဆိုထားတဲ့လုပ်ငန်းတွေများစွာရှိနေရကြောင်းအရင်ရက်တွေကအလားမယ်လေးတဲဆွညင်ပေါ်မှာတည်တည်ကြကြအကူအညီပံ့ပိုးမှုတွေမပြုတ်လုံနိုင်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းပြိုင်ပွဲကြီးနီးကပ်လာတာနဲ့အမျှတခြားသောနိုင်ငံကစီနီယာအလားမယ်တွေကလည်းထိုင်းနိုင်ငံထိသွားရောက်ပြီးတော့အားပေးမှုတွေပြုတ်လုံလာခဲ့ပါတယ်။ဒါကြောင့်နီနီလင်းအိမ်လည်းတဲဆွညင်ကိုအခုလိုမျိုးလာရောက်အားပေးခဲ့တာပဲဖြစ်ပါတယ်။အလားမယ်လေးတဲဆွညင်ကိုပို့ပြီးတော့အားတက်အောင်ထိုင်းနိုင်ငံအထိသွားရောက်အားပေးခဲ့ပြီးတော့အများထင်နေကြသလိုမျိုးတဲဆွညင်အပေါ်မှာမနာလိုစိတ်မရှိဘူးဆိုတာကိုတတ်သိပြလာခဲ့တယ်။နီနီလင်းအိမ်အပေါ်မှာပရိသတ်ကြီးတို့ရောဘယ်လိုထင်မြင်မိလဲဆိုတာပြောသွားခဲ့ပါအောင်ရှင်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးရတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။